ိမ်နောက်ရေးခံကောင်းတယ်ဆိုတာလေကိုကလည်းဟိုကောင်းနေတာပေါ့အဲ့လိုမျိုးပေါ့ကိုကလည်းကောင်းနေသူကလည်းကောင်းနေမှာကောင်းတဲ့သူချင်းတွေ့ကြတော့ဟုတ်ကဲ့လေးလာကြမှာတွေ့မယ်လို့လေးလာကြမှာတွေ့မယ်လေးလေးမမနေလို့အဲ့လေးမမနေအော်မင်္ဂလာပါတရားကြီးစာရမှာဟောတမယာကြီးစာပြောစာတော့မစမ်းနေကြီးစာနေတော့ပြည့်ပြည့်လောက်ပါအင်းနောက်ပြတော့မစားသေးဘူးတော့တမယာကြီးအရင်စားခြင်းနေစားရင်မဲ့မှာနည်းနည်းလေးတော့မဲ့ကဲစားစားစားမဲ့ဦးချင်းမကင်မရာလေးစားပြလိုက်လက်မထောင်ပြလိုက်ကောင်းပါအမေရတာလေးဘလို့လဲကောင်းပါမိုက်ခဏနားအောင်လေသူကြည့်ပြီးကိုတော်သွားကြည့်ကတံပြားကြီးစားတာနော်အဲ့ဒါကြာချင်းရတယ်ချင်းဟုတ်လားချင်းဟုတ်လားလေနင်းရချင်းနင်းရချင်းနင်းရချင်းအဲ့ဒါမမိတ်ချင်းချင်းမမိတ်ချင်းပြလိုက်ပါအော်ချင်းမချင်းဟုတ်ကဲ့ဒါခဏနားအောင်နည်းနည်းဖြေးလိုက်အောင်တံပြားကြီးရေးကြည့်တာလားတံပြားကြီးကြိုက်တာလားကြိုက်နေရပြည့်တယ်မြန်မာလေးကိုကြိုက်တယ်အတံမြင်ဘူးတံမြာကြီးကြိုက်တာလားကယ်ဒီမှာမေးမယ်ဖြေပေးအောင်မင်္ဂလာပါလို့ကြိုက်တာလားပြပြအောင်တံမြာကြီးကြိုက်တာလားတဲ့ဟုတ်ပါဘူးအကုန်ပြေးကြာနော်ဒါနားနားမနော်ခဏလေးခဏလေးခဏလေးဖြေစရာရှိလို့ဒါပေးနောက်တစ်စိတ်ကြွယ်မဖြေပြီးတော့ပြရအောင်တံမြာကြီးကြိုက်တာကြည့်လေကြိုက်တယ်အချင်းအဲငယ်ငယ်တုန်းကအဲ့လိုပေါ့ငံများရေးနဲ့အဲ့လိုမျိုးပြီးမှုမျိုးပြီးတခြင်းတော့ကြာဘူးဒီနေ့ဆိုဟာပေါ့22ပတ်ဆိုတော့9လခွဲပေါ့9လခွဲရှိပြီခုကနေလို့လည်းကောင်းတယ်အားလုံးလည်းဆင်ပြေပါတယ်ဟုတ်ကဲ့ပါဒါတော့ဒါမောင်လေးဆိုတော့သူကဒါညီရတာညီမလေးလိုချင်ခဲ့တာနော်ညီမလေးလိုချင်တာကြာတော့သူအားအောင်ချစ်တာနော်तू อ่ะเออ तू อ่ะဟိုပထမတော့ညီမလေးလိုချင်တာပေါ့เนาะ तू တို့อ่ะพอพอဒါပေမဲ့မောင်လေးရတယ်ဆိုတော့လေ तू ချစ်ပါတယ်အဓိကတော့ तू อ่ะဆရာကြီးလိုချင်နေရငယ်လိုချင်နေရเนาะဘယ်လိုခေါ်မှာမောင်လေးနာမည်လေးပေးတော့ရဆိုဘယ်လိုခေါ်မှာမောင်လေးကိုဆော့ဆော့ပြောနာမည်လိုပြောဘယ်လိုခေါ်မှာနာမည်ကြီးဆော့ချွေးထွက်လာဘယ်လိုခေါ်မှာထွက်ရှာနာမည်ตาตาตาလို့ခေါ်တယ်ตาပဲလားตาလေးလားตาตาလားตาလားตาลีตาลีโลขอมาไอ้ขอบ่อเปลี่ยนมาတော့เปลี่ยนနေမှာပေါ့အခုကတော့အကုန်ကြိုက်အခုကတော့အကုန်စားရပေါ့တခုတည်းစားတယ်တော့မရှိပါဘူးအကုန်စားတယ်ရှောက်တီးအချင်းကကြတော့လဲကြိုက်တယ်လို့ပြောအောင်လဲငွေတွေကကြိုက်တာဆိုတော့လဲအခုမှချင်းချင်းတက်တယ်လို့ပြောလို့မရအောင်စားဦးရေအေးပါအေးပါတရားစီဆိုတော့ဟိုပိုကောင်းတယ်လို့လဲပြောလို့ရတယ်ဒါပေမဲ့အရင်အစွဲမရှိပါဘူးအားလုံးကမင်းကလေးဆိုလေမင်းကလေးနှစ်ယောက်ပါပဲရရပေါ့ကိုကခလေးယူမယ်လို့စိတ်ကူးထားပြီဆိုကြတယ်ကကိုသားတွေးတာတော့ပါပဲရရပါပဲသားလေးမွေးရောအဲ့ကြမသိတော့ဘူးသားလေးဆိုအမေနဲ့ကတ်တဲ့ကြာဘယ်ရမလဲမဲရမကိုကထိုးထဲထားပါဆွတ်ချာဆွတ်ချာကတော့ပြောပြပါအောင်ဆွတ်ချာလေးထိမှလာမောင်လေးကြီးလာမရှိဆွတ်ချာထိမင်းနော်ထိမင်းမဟိုဒီကိုဝင်မာကတိတ်ပြီးတော့အခုကျတော့နည်းနည်းငါးလကျော်သွားတာဖြစ်တဲ့ကြောင့်နေမကောင်းတာအာညာဘာမှတိတ်မရှိဘူးအရှိမာတော့ကတော့နည်းနည်းလေးနေမကောင်းမှညာတော့ဖြစ်တယ်သူ့တော့ကဆိုတိတ်မဖြစ်ဘူးအခုနည်းနည်းလေးဖြစ်တယ်ဒါပေမဲ့အခုကျတော့တက်တာတယ်သွားလို့လာလို့လည်းကောင်းတယ်အဲစားလို့တောက်လို့လည်းကောင်းတယ်အဲ့လိုအစားတော့ပူစားပါဘောနော်အဓိကတော့ပေါင်ချိန်နေတာအတက်သွားအခုဆိုတာပေါင်ထက်10လောက်တက်နေအခုကကျတော့ဒီတယောက်ပြီးတော့ဒီတယောက်ထပ်မယူတော့ဘူးဗောနော်ယူတော့ဟိုထရက်ချာပြီးကြတဲ့ကလည်းထပ်မယူတော့ဘူးလို့ဆုံးဖြတ်ထားတာဒါပေမဲ့ तू ကလည်းအရန်တောင်းတာရယ်ဟိုနောက်ပြီးတော့အဲ့လိုဗောနော်အော် तू ကြီးလာလို့ရှင်ဒီယောက်ထဲဖြစ်နေမယ်လေဆိုပြီးတော့အဲနောက်တယောက်ထပ်ယူမယ်ဆိုပြီးတော့ဆုံးဖြတ်လိုက်တာအဲယူတော့ကတော့အဓိကကျအသက်က35ကျော်သွားပြီဆိုတော့လေကျမကြီးအေးဟာပို့ပြီးတော့ဂယူဆိုင်ရတာဗောနော်အသက်နည်းနည်းရလာတဲ့ချိန်မှာလဲကိုကလိုဒီဒီမှာဆိုလို့ရှင်ကျမကြီးကဆိုတိုက်ရိုက်တွေပါရှိရတယ်ဒီတိုက်ရိုက်ယောဂါရှိရယ်ဘေးကလေးတော်တော်များများကအမျိုးသမီးတော်တော်များအသက်ကြီးလာရင်ယောဂါတွေရှိလာတယ်ဒီတိုက်ရိုက်ရှိတဲ့ခါကျတော့ကိုဝင်မဆောင်ခင်မှာအမျိုးသမီးတွေကဒီအဲကိုဝင်ဆောင်မယ်လို့ဆုံးဖြတ်ပြီးသွားလို့ရှင်ယောဂါတွေကစစ်တင်တယ်ဒီလိုဆေးတွေ folic acid တွေပါတွေကစာတောက်တင်တယ်ပေါ့နော်အဒီဒီတုန်းကကျတော့ဟိုစစ်တော့စစ်တယ်ဒါပေမဲ့တိုက်ရိုက်ရှိနေတာကိုမတိလိုက်ဘူးပေါ့နော်မတိလိုက်တဲ့ချိန်မှာတော့ကိုဝင်ကအရှိတစ်ခါမှ miscarriage ဖြစ်သွားတာပေါ့အဲ့လိုမျိုးရှိတယ်အဲ့ကနေမှအခုဒါတော့နောက်တစ်ခေါက်ပြန် try နေချိန်မှာပြင်ရအောင်လို့ပေါ့နော်ဒါလေးဆိုတော့လေအဲ့လိုပေါ့အာตาဆိုတော့လေตาအလျောက်ထိန်းရမှာပေါ့နော်ကိုကဟိုตาตาမထိန်းမှုတဲ့သူဆိုတော့အဲตาတွေထိန်းတဲ့အမေတွေလိုက်ကြည့်ရမှာဒါမိန်းကလေးကြတော့နည်းနည်းနီးစက်တယ်လေကိုအလှပြင်းသူလိုက်ပြင်းခြင်းနဲ့အဲကိုလုံးဝင်သူလိုက်လုပ်ခြင်းနဲ့ကိုဝင်သူဝင်ခြင်းနဲ့ဆိုတော့နည်းနည်းအဆင်ပြေတယ်အကြခီးကြီးတွေပို့ထွက်အောင်ပေါ့ခ
ကိုကလည်းသူ့ပြန်မလာသေးရင်ရစ်တာရစ်တယ်အဲ့လိုဘယ်အချိန်ပြန်လာဖို့ဘာညာသမီးရဆက်ချရစ်တာပဲကြားနေဒီဆက်ချရစ်တာထဲချောင်းလည်းနည်းနည်းပေးရထားပါတော့ဖုန်းဆက်ပြီးတော့ဘာပေါ့ဖုန်းဆက်လိုက်အောင်လို့ပါတော့ဆက်ချလည်းအရင်သူကလည်းသူ့ဖေကလည်းပြန်လာရင်ဒီမိမနဲ့သမီးနဲ့ပို့သူမုတ်လေးမှမပါလိုက်ပြန်မလာရဲဘူးအဲ့ဒါလေးမလားအဲ့ဟုတ်တယ်သူဘလိုမျိုးလေးလဲတော့တွေ့ချင်တယ်နော်တွေ့ချင်တယ်ဘလိုမျိုးလေးဖြစ်မဲ့အမေတားလေးဆိုအမေတူတတ်တယ်လို့လည်းပြောတယ်ထရက်ရှားကြတော့လေအမေတူတယ်ဆိုပေမဲ့တော့ညတူတာလို့ခံစားရတယ်စိတ်ထဲမှာလေအဲ့တားလေးဆိုရင်တော့အမေတူမယ်လို့နောက်ထပ်မျိုးလင်းချက်တစ်ခုကထရက်ရှားကြတော့မိန်းကလေးအရန်ဆန်တယ်အဲဒီသချင်းနေဆိုလို့ရှိရင် hip hop တွေဆိုရင် तू မကြိုက်ဘူးအရင်ဟိုဆိုတော့ဆိုတယ်ပြောမလဲတော့မိန်းမဆန်တာမျိုးလေးတွေကို तू ပိုကြိုက်တယ်ပြီးတော့တော့မင်းသမီးလိုမျိုးလေးတော့နွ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 လေးအရင်လှကျင်တယ်တော့ဒီတိကကြအိုက်တိုက်မဟုတ်ဘူးလေဆိုတော့တားလေးကြရင်တော့ကိုလိုချင်တဲ့ပုံစံလေးဖြစ်မလားဘောနော်အခုချိန်ဒီသူ့ဘောင်းမီဆင်လို့မရဟုတ်ဒီတိကအဲ့လိုဘောင်းမီလေးတွေနဲ့တီရှပ်ကလေးတွေနဲ့အဲ့လိုကုတ်အင်ဂျီလေးတွေနဲ့ကြိုက်တာအဲ့တော့သူ့ကိုလည်းအဲ့လိုမျိုးလေးတွေဝတ်ဖို့လိုက်ဩဘောင်းမီရှေတော့ကြိုက်တယ်ခုနေ့ကတော့ဂျင်မောက်မီရှေဝဲခိုင်းတယ်ဟုတ်တယ်အမေတော့ခေါင်းဝင်ပိုကြိုက်တယ်ဘောနော်အဲ့တော့ယောက်ျားလေးမွေးလာလို့ရှိရင်အဲ့လိုဒီတိကြိုက်တဲ့ကုတ်တွေအဲ့လိုမျိုးတွေအဲ့လိုမျိုးတွေသူစင်မယ်ပေါ့နော်ပြီးတော့အိမ်မှာဆိုလို့ရှိရင်လည်းအဲ့လိုဟိုကုတ်အင်းကြီးတွေကအရင်များဒီဇိုင်းထားတွေချုပ်ပေးတဲ့ကုတ်တွေရောချိုးပွဲတွေဆိုထားတဲ့ဟာဒါတော့တော်တော်များများမရှိတော့တာအဲ့ကုတ်တွေရောဝယ်ထားတာတွေကဒါမျိုးတွေကိုယ်မှရှိတာလို့ကုတ်အင်းကြီးတွေပဲအဲ့တော့ကြီးလာရင်အမွေပေးဖို့ကသူတို့ပဲရှိတာလေအဲ့အဲ့လိုပေါ့ဒီဘက်တော့ရောက်စေခြင်းတဲ့အဲ့လိုပေါ့နော်တခြင်းဆိုတာလေဝါသနာပါစေခြင်းတဲ့ပေါ့နော်ဒါပေမဲ့အဲ့ဒါတွေကပြောလို့မရပါဘူးသူတို့ကဘာဝါသနာဘာမလဲမှမသိတာဟုတ်လားဆိုတော့ तू က तू သူ့ဖေသာအရင်ချစ်တာထွက်ရှားပပနဲ့တူတာနော်ဟုတ်လားအော်မို့မေမေနဲ့တူတာမေမေဝါလို့မေမေနဲ့တူတာမေမေနဲ့အကုန်တူတယ်နော်မိန်းကလေးချင်းဆိုတော့ तू ကအဖေပဲချစ်တာဒါပေမဲ့မျက်ခုံးအမေဝဲပို့အမေနဲ့ပဲတူတာအဖေနဲ့မတူဆိုတော့ပပရုပ်ဆိုးလို့လားပြီးတော့မမွေးခင်တည်းကကြိုးပြောထားပြီးသား၄ယောက်ပေါင်းမှာတစ်ခုပြီးလို့ရှိရင်အဲ့၄ယောက်ကတစ်ယောက်ကိုတစ်ယောက်ပို့မချစ်ရဘူးအကုန်လုံးညီလူမျှတို့ပဲချစ်ရမယ်ပြီးမောင်လေးကိုတစ်ခုဆိုရင်သူတစ်ခုဝယ်ပေးရမယ်အခုလည်းကြိုးပြောထားမောင်လေးနှစ်ခုဆိုသူနှစ်ခုညီမျှပဲတဲ့ပို့မလုံးနဲ့မကြိုက်ဘူးတဲ့အခုတည်းကပြောထားတာအဲ့လိုမမလေးလို့ခလေးရကြတော့လို့ငယ်သေးတော့ခလေးပစ္စည်းလေးတွေပေါ်တော့လို့ခလေးအငယ်လေးပစ္စည်းလေးတွေမွေးကားစားပစ္စည်းလေးတွေဝယ်ရမှာပေါ့လို့ဆိုတော့အဲမရဘူးတဲ့ညီတူမြတူအယုတ်လည်းဒီပေါ်တော့အယုတ်လည်းညီတူမြတူပဲတဲ့အဲအိမ်မက်တွေပါတယ်တော့လို့တော့မတ်ပါတယ်ဟိုဟိုပေါ့ကောင်းတဲ့ဟာလေးတွေတော့မတ်ပါတယ်ဒါပေမဲ့အဲ့လိုကြီးဟိုဟိုထူးထူးဆန်းဆန်းကြီးတော့မဟုတ်ပါဘူးပုံမှန်ပါပဲဟိုကောင်းတဲ့နမိတ်ပါညာမတ်ပါတယ်ဟုတ်လောလောဆယ်တော့မရှိသေးဘူးကိုယ်နဲ့တူအောင်ပေါ့ဘယ်လိုလဲ trending message တွေရရှိတယ်။မရှိတော့။အဲလည်းကတော့ဟိုကရှိပါတယ်။သူကခုနကတော့ပြောနော်။ယောက်ျားလေးဆိုလဲလို့ပေါ့။ဟိုအားကစားလောက်တာလေးငငယ်လေးတွေကသူတို့စအဲဖျက်ရှောက်ပေါ့။အဲကျန်တာတော့ဟိုအရင်ထူထူမရှိပါဘူး။ပညာကောင်းကောင်းသင်မယ်။အားကစားလေးလုပ်မယ်။ကိုယ်နဲ့ခီးထွက်မယ်ပျော်ပျော်ပေါ့ပေါ့။ဟုတ်တယ်။အဓိကပျော်ဖို့ပါပဲ။ရင်ဟိုပျော်ရွှင်ရွှင်အကုန်လုံးအဲပျော်အောင်နေတတ်ရမယ်ပေါ့နော်စိတ်ချမ်းသာအောင်နေတတ်ရမယ်အဲ့ဒါတွေပါတချင်းတွေချင်းလုံးမမရှိခဲ့မိဘူးနော်သူကသူဆိုတော့နဲ့ညာဝါသူဟုတ်တယ်ဟုတ်လားဖြစ်လိုက်ယူပြီးမှအဆူတော့ဖြစ်တာသူကရှောက်ပြောနေပြောပါအောင်ဒီနေ့ယောက်ျားကြီးပဲဆိုပြီးတော့မင်းသားပြောင်းမွေးထုတ်လိုက်မဟုတ်ပါဘူးမင်းသားရုံမှမဟုတ်တယ်ဒီမှာစပင်တွေကဖြူနေဖိုးကြီးရုပ်အဲ့ဒါဟိုအခုမဟုတ်တော့ပါဘူးဒီကောအခုတော့ तू အိုအမန်းတိသွားကြပြီဒီကပေါ်လူလာတော့ကိုကတော့အမြဲတမ်း ever new ပေါ့အဲနှစ်တောင်းမှုနှစ်သွေးလားမွေးပြီးပိုလှောင်နေရောမှာကန်ဆိုတာလဲဟိုအလုတ်ပါပဲပေါ့နော်အဓိကကန်ကိုကြီးပဲပုံချလို့လည်းမရဘူးကိုကကိုနေမဲ့ပုံစံကိုနေထိုင်မဲ့ပုံစံကိုဘယ်လိုနေမလဲဆိုတဲ့ပုံမှာလည်းမူတည်တာပေါ့နော်အဲအဲ့လိုအိမ်တော်ကြီးကန်ကောင်းတယ်ဆိုတာလဲကိုကလည်းဟိုကောင်းနေတာပေါ့အဲ့လိုမျိုးပေါ့ကိုကလည်းကောင်းနေသူကလည်းကောင်းနေမှကောင်းတဲ့သူချင်းတွေ့ကြတော့အဲ့လိုမျိုးပေါ့ကောင်းတယ်ဆိုတာပါလေဟိုကောင်းတယ်ဆိုတာပါလေစိတ်ကိုပေါ့စိတ်ကိုကောင်းနေတာပြောတာမျိုးဟုတ်ကြကောင်းတယ်ပါတယ်ဟုတ်ရှိကောင်းတယ်ဆိုမကောင်းတာမဟုတ်ဘူးပေါ့ဟို
ဘယ်လိုပြောရမလဲဟို तू तू လဲ तू ဟာ तू သူ့ရဲ့ဟိုဟာ live မှာဒီလိုပဲကောင်းနေတာပဲเนาะဒီစီဆိုလို့ရှင်လဲကိုယ်တမိုင်းကိုကောင်းတက်နိုင်ဆုံးနေခဲ့တယ်ပေါ့အဲအဲ့ဒီခါကျတော့ဟိုဘယ်လိုလဲအဲပေါ့ပြီးတော့ဒီဒီငယ်ငယ်ကလေးကလဲကိုယ့်ရဲ့ dream ကကိုယ့်ရဲ့ family life လေးနဲ့ဒီလိုပဲနေချင်ခဲ့တာဟိုးငယ်ငယ်လေးကလေးရပဲအကိုရဲ့ကိုယ့်ရဲ့ family လေးနဲ့တသားမိမိလေးတွေနဲ့ကိုအိမ်တော်လေးနဲ့နေမယ်တခါမှပြိုကြီးလို့မလို့မစဉ်းစားခဲ့ဘူးပေါ့နော်အဲ့တော့လူကကိုယ့်ရဲ့ dream ကဘာလဲဆိုလို့ရှိရင်အဲ့အလုပ်တွေလုပ်မယ်အောင်မြင်အောင်ကြိုးစားမယ်ပြီးတဲ့အခါကျလို့ရှိရင်ကိုယ့်ရဲ့မိသားစု life လေးကိုအဲကိုတည်ဆောက်မယ်ပျော်အောင်နေမယ်ခီးတွေသွားမယ်စိတ်ချမ်းသာအောင်နေမယ်ဆိုတဲ့ဟာကိုပဲငငယ်တဲ့ design မမနေခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့အဲကိုလိုချင်တဲ့ဘဝကိုပဲလူတွေကကိုရကြတာလေအဲ့လိုမျိုးပါအဲ့ဆိုအိမ်မက်တွေလုံးဝကွက်တီအမေမောရောက်ကြယူမယ်ဆိုရဲစိတ်ပေါ့မိသားစုဟောဖြစ်တဲ့ချစ်တဲ့လူအားလုံးကျေးဇူးပါကျေးဇူးအများကြီးတင်ပါတယ်ပေါ့ကျေးဇူးပါဟုတ်လားတောင်မတန်ညာကြီးရေကောတောင်မတန်ညာကြီးရေကောပြောပြလိုက်ပါပြောပြလိုက်ပါလူကြီးရဲ့လူကြီးမှာလူမျိုးလေပြောပြလိုက်ပါဟောတောင်မတန်ညာကြီးရေကောတောင်မညာကြီးတက်စားလိုက်ပြည့်စေကန်တော့နော်ကျတာလို့လိုက်ပါဦးကျတာလို့ကျေးဇူးပါအားလုံးကျေးဇူးပါကျေးဇူးပါဘယ်လိုလဲဘယ်လိုလဲ